ရနေရတော့ဒါမေလာဒုတိယပတ်တနင်္ဂနွေနေ့ဆိုလို့ရှိရင်မြန်မာနိုင်ငံမှာကြာပြသူလာပြနေတို့တတ်မှတ်ကြတယ်မြန်မာနိုင်ငံမှာကြာပြသူလာပြနေတို့တတ်မှတ်ကြတယ်ပေါ့နော်အဲ့တော့ဘယ်လိုပဲတတ်မှတ်အဓိကကတော့ကိုရီအမီတွေကိုချစ်နေမယ်သူတို့ရဲ့ကျေးဇူးတွေတရားတွေကိုစိတ်ထဲမှာသိနေမယ်ဆိုတော့နေတိုင်းကတော့အမီများနေပါပဲနော်ဟိုအမီနဲ့ကပြောရရင်တော့နေတိုင်းကအမီများနေဖြစ်တယ်ဘာလို့လဲဆိုတော